တော်တော်များများခန္ဓာကိုယ်ပုံတွေကိုရေးဆွဲတဲ့အခါမှာဆိုရင်အခြေခံကနေစပြီးတော့ပြန်ကျင့်ရတယ်လို့ဖြစ်သွားတတ်ကြတယ်။ဘာလို့လဲဆိုတော့ဒီခန္ဓာကိုယ်ပုံဆွဲနည်းကခတ်တာဟုတ်နော်။ဒါကြောင့်မလို့ဒီဗီဒီယိုမှာကတော့ခန္ဓာကိုယ်ပုံကိုအခြေခံကနေစပြီးတော့တစ်ဆင့်ပြီးတစ်ဆင့်ဘယ်လိုရေးဆွဲသွားရမလဲဆိုတာကိုပြပြပေးတော့မှာဖြစ်ပါတယ်။ဒီလူခန္ဓာကိုယ်ပုံဆိုတာကကြတော့ကျွန်တော်တို့အပိုင်းလေးတွေနဲ့ရှိရပေါ့နော်ကွာအခြေခံကနေစပြီးတော့တေချာနားလေတော့ဖို့အရေးကြီးတယ်ဘာလို့ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ပုံတွေကိုဆွဲတဲ့အချိန်မှာတစ်ဆင့်ပြီးတစ်ဆင့်ပေါ့နော် simple step လေးတွေကနေစပြီးတော့တဖြည်းဖြည်းနဲ့ရှုပ်ထွေးတဲ့အဆင့်ထိတက်လာအဲ့လိုမျိုးဆိုရင်ကျွန်တော်တို့ကြားထဲမှာမားခဲ့ရင်ဒီရဲ့ simple step လေးရနေပြန်လာပြီးတော့ကိုယ်ပင်နာမှာလဲဆိုတာကိုရှာသွားဖို့လိုရပေါ့နော်အဲ့မှာကျွန်တော်တို့ဆွဲတဲ့ခန္ဓာကိုယ်ပုံကတဘာဝကြာနေမှာဒါကကျွန်တော်တို့ beginners တွေတော်တော်များများမားရဲ့ချက်ပေါ့နော်ဒီခန္ဓာကိုယ်ပုံကိုကောင်းကောင်းမဆွဲတတ်ဘူးဆိုရင်တော့ကိုယ်မှာနည်းနည်းလိုအပ်ချက်တော့ရှိနေသေးတာပေါ့နော်ဆိုတော့နည်းနည်းပို့ပြီးတော့လေ့လာဖို့လိုတာပေါ့ကဲဒါဆိုရင်ဟုတ်ပြီကျွန်တော်တို့ဘယ်ကနေစရမလဲပေါ့နော်တော်တော်များများဒီတိုင်းပဲခန္ဓာကိုယ်ပုံတွေကိုလိုက်ပြီးတော့ကူးဆွဲပြီးတော့လေ့ကျင့်သွားရမှာလားဒါမှမဟုတ်ဒီရဲ့ form တွေပေါ့နော်စက်ရုပ်ပုံစံလေးmannequin လေးတွေကျင့်ရမလားဒါမှမဟုတ်အယုတ်လေးတွေပေါ့နော်ဒီလူခန္ဓာကိုယ်ပုံဆွဲတဲ့အချိန်မှာသူများရဲ့တင်ထောက်ကိုအယုတ်လေးရှိရဲအယုတ်လေးတွေကိုပဲကြည့်ပြီးတော့လေ့ကျင့်ရမလားပေါ့နော်အဲ့လိုလေးတွေမေးစရာရှိရဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်ပုံဆွဲတဲ့အချိန်မှာဆိုရင်အဆင့်နှစ်ဆင့်ရှိရဲပေါ့ဘာလဲဆိုရင်ကျွန်တော်တို့ဒီရဲ့ structure နဲ့ gesture လို့ခေါ်တာပေါ့နော်ကျွန်တော်တို့ structure နဲ့ gesture ကဘယ်လိုပုံစံလဲဆိုရင်ဒီလိုအကြမ်းဖြင့်ပြောလို့ရတယ်ပေါ့ structure ဆိုတာကအရာဝတ္ထုရဲ့ form နေသူ့ရဲ့ anatomy တွေပါမယ်ပေါ့ကြွက်သားတွေစသဖြင့်ပါမယ်ပေါ့နော်အခုပုံလေးကတော့နည်းနည်းနားလွယ်အောင်လို့ခွဲပြတာပေါ့ gesture ကကြတော့အတိတ်ကတော့ဒီ structure လိုမျိုးမဟုတ်ဘဲနဲ့သူခန္ဓာကိုယ်ရဲ့ flow လေးတွေကိုအတိတ်ကဦးစားပေးရပေါ့နော်ခန္ဓာကိုယ်တစ်ခုနဲ့တစ်ခုကြားရဲက relationship တွေပေါ့တစ်ခုနဲ့တစ်ခုကဘယ်လိုလေးတွေဆက်နွယ်နေလဲဘယ်လို flow လေးတွေဒီလိုစီးဆင်းနေလဲပေါ့နော်အဲ့လိုပုံစံနဲ့တွားတယ် structure ကြတော့နည်းနည်းတောင်းလေးဖြစ်တယ်ပေါ့နော်သူကအရာဝတ္ထုတွေဒီခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေဘယ်လိုဖွဲ့စည်းထားလဲเนาะဘယ်အပိုင်းကဘယ်ကြွက်သားတွေရှိလဲစသဖြင့်ပေါ့เนาะအဲ့အပိုင်းကို structure လို့ခေါ်တယ်ဆိုတော့ကျွန်တော်တို့လေ့လာတဲ့အချိန်မှာဒီလိုနှစ်ပိုင်းထားပြီးတော့လေ့လာဖို့လိုတယ်အဲ့မှာဘယ်ဟာကခက်လဲဆိုရင် gesture ကတိချပေါက်ပိုခတ်တာပေါ့เนาะဘာလို့ဆိုတော့မြန်မာလိုဆိုရင်အသက်ဝင်အောင်ဆွဲရပေါ့နော်အသက်ဝင်အောင်ဆွဲနိုင်ဖို့ဆိုရင်ဒီ gesture ကိုမတိထားလို့မဖြစ်ဘူးเนาะဒီရဲ့ structure ကိုပဲအတုံးချပြီးဆွဲမယ်ဆိုရင်ကျွန်တော်တို့ပုံကတောင်းတိုင်ဖြစ်နေလိုက်မယ်เนาะအဲ့လိုတောင်းတိုင်ဖြစ်နေရင်ကျွန်တော်တို့ပုံကအသက်မဝင်ဘူးပေါ့เนาะဆိုတော့ကျွန်တော်တို့ gesture မှာ dynamic တွေဖြစ်နေဖို့လိုတယ် flow တွေကောင်းနေဖို့လိုတယ်ဒါမှကျွန်တော်တို့ပုံကအသက်ဝင်တဲ့ပုံတစ်ပုံဖြစ်မှာဆိုတော့ဒီဗီဒီယိုမှာကတော့ကျွန်တော်တို့အခုမှစတာဆိုတော့အခု structure လေးကိုအရင်ဦးစားပေးပြီးလေ့လာကြမယ်ပေါ့နော်ဒါပေမဲ့အဲ့ structure လေးကိုလေ့လာတဲ့အချိန်မှာဆိုရင်လည်းဒီကြားထဲမှာ gesture လေးကိုပါနည်းနည်းပါထည့်ပြီးတော့ပြပြသွားပေးမယ်ပြီနော်ဒီမှာဆိုရင် structure ကဒီလိုရိုးရိုး cylinder ပုံလေးပဲပေါ့နော်သူ့ကိုကျွန်တော် form လေးပြောလို့ရတယ်နော်ဒီ structure မှာဆိုရင်စဆိုတဲ့အချိန်မှာ simple form လေးတွေဖြစ်ရမယ်နောက်ပြီးတော့ဒီ 3 dimensional ပေါ့နော်3 dimensional ဖြစ်တဲ့ပုံစံမျိုးတွားတယ်အဲ့ပြီးတော့အရာဝတ္ထုဒါမှမဟုတ်လူခန္ဓာကိုယ်ရဲ့ construction ကိုပြောတာပေါ့နော်ဒါကို structure လို့ခေါ်တယ်ဒီ structure ကိုကျွန်တော်တို့ perspective တွေမတိထားရင်မရဘူးပေါ့နော်အခုခန္ဓာကိုယ်ပုံဆွဲနည်းကိုကြည့်နေတဲ့လူကအရင်ကသင်ခန်းစာတွေဖြစ်တဲ့အခြေခံသင်ခန်းစာလေးကိုမကြည့်ရသေးလို့ဆိုရင်အဲ့ဒါလေးကိုအရင်တွားပြီးတော့ကြည့်စေချင်တယ်ပေါ့နော်ဒါမှကျွန်တော်တို့အခုအစစ်မှာနည်းနည်းနားလည်လွယ်မှာပေါ့နော်ဒီ anatomy တွေဘက်ကတော့ကျွန်တော်အခုချက်ချင်းတန်းတွားလို့မရသေးဘူးเนาะဒါကြောင့်မို့ကျွန်တော်တို့အခုလောလောဆယ်တော့ဒီရဲ့ simple form လေးတွေကိုတည်ထားဖို့လိုတယ်ကဲဒီ gesture ကြတော့ကျွန်တော်တို့ဒီပုံလေးနဲ့ရှင်းကြည့်မယ်ဆိုရင်နည်းနည်းပို့ပြီးတော့အသက်ဝင်လာတဲ့ဟာကိုတိတိတတ်တာတွေ့နိုင်တယ်ပေါ့နော်ဒီမှာဆိုရင်သူ့ရဲ့ flow လေးတွေသူ့ရဲ့ curve လေးတွေပေါ့နော်အပေါ်အောက်မညီဘူးပေါ့နော်ခန္ဓာကိုယ်တစ်ခုနဲ့တစ်ခုကြားရ connection တွေပေါ့ဒီ form တစ်ခုနဲ့တစ်ခုပေါ့ဥပမာအရှေ့ရ forearm လို့ခေါ်တဲ့ဒီလက်ရဲ့အရှေ့ပိုင်းနဲ့ဒီလက်မောင်းနဲ့ကြားကဘယ်လိုဆက်နွယ်နေလဲပေါ့နော်ဘယ်လို flow လေးတွေရှိလဲပေါ့ဒီမှာဆိုရင်တို့ဒီလို
ဘယ်လို curve လေးနဲ့တွားလဲစသဖြင့်ပေါ့အဲ့လို connection လေးတွေရှိရပေါ့ဆိုတော့ကျွန်တော်တို့ဒီ gesture မှာပေါ့နော်ခန္ဓာကိုယ်တစ်ခုနဲ့တစ်ခုရဲ့အစိတ်ပိုင်းကိုအချိတ်ဆက်မမိဆွဲဖို့လိုအပ်တယ်เนาะဒါမှကျွန်တော်တို့ gesture ဖြစ်မှာပေါ့နောက်တစ်ခုအနေနဲ့ဒီ gesture ကိုဖော်ပြတာကခန္ဓာကိုယ်ရဲ့ movement ပေါ့เนาะဒီပုံလေးကိုကြည့်လိုက်မယ်ဆိုရင်အရာဝတ္ထုရဲ့ movement လေးကိုတွေ့နိုင်မယ်ပေါ့เนาะအဲဒီမှာဆိုရင်ကျွန်တော်တို့ဒီအလေကသူ့ရဲ့ central line လေးပေါ့เนาะဒီ line လေးကကြတော့ကျွန်တော်ဘာဖြစ်မလဲဆိုရင် life line လို့ခေါ်ရပေါ့เนาะခန္ဓာကိုယ်ရဲ့သဘောတရားကရေဓာတ်ပါတယ်ပေါ့ရေဓာတ်ပါတော့ကျွန်တော်တို့ fluidity မြင့်နေပေါ့เนาะကြည့်လိုက်တာနဲ့ကျွန်တော်တို့ပုံလေးကအဲ့လိုရွေ့လျားပြီးတော့အသက်ဝင်နေရမယ်เนาะဆိုတော့ဒီရဲ့ life line လေးတွေကလည်းနည်းနည်းcurve ဖြစ်နေဖို့လိုတယ်ပေါ့နော်ပို့ပြီးအသက်ဝင်နေဖို့လိုတယ်အဲပြီးတော့ကျွန်တော်တို့ဒီဘက်က structure လေးကိုကျွန်တော်တို့ long axis လို့ခေါ်ပြီးတော့ဒီအလဲကဒီ cross control line လေးကို short axis လို့ခေါ်နိုင်တယ်ဒါကြတော့ form မှာလည်းအဲ့လိုပြောလို့ရတယ်နော်ဒီအရှေ့ဘက်အချောင်းကျွန်တော်တို့ဒီ long axis လို့ခေါ်ပြီးတော့ဒီအတူဘက်အချောင်းကျွန်တော်တို့ short axis လို့ခေါ်တယ်ပေါ့ဆိုတော့ကျွန်တော်အခြေခံအဖြစ်တော့ဒီ gesture နဲ့ structure ပါကွာလဲဆိုတာကိုအကြံဖြင့်သဘောပေါက်လာပြီပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့တကယ်လူခန္ဓာကိုယ်ပုံတွေကိုစတဲ့အချိန်မှာဘယ်ကနေစပြီးတော့လေ့ကျင့်ရမလဲเนาะအရင်ဆုံးတော့ကျွန်တော်တို့ဒီလူခန္ဓာကိုယ်ပုံတွေကိုဆွဲတဲ့အချိန်မှာဘာမှမသိထားပဲနဲ့တွားပြီးတော့ပူဆွဲရင်ဆွဲတယ်ပေါ့เนาะဒါအဲ့ပြီးရင်ကိုကဒီတိုင်းကူဆွဲရုံပဲတည်တော့တယ်ဘာမှတဘောတရားနားမလဲလို့ဆိုရင်တိုးတက်လာဖို့ကနည်းတယ်ပေါ့เนาะဒါကြောင့်မလို့ကျွန်တော်တို့အခုလောလောဆယ်ဒီခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းလေးတချို့ကိုစပြီးတော့လေ့လာကြကြမယ်နော်ဆိုတော့ကျွန်တော်တို့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုလေ့လာတဲ့အချိန်မှာအပိုင်း6ပိုင်းရှိရပေါ့နော်အဲ့ဒါကပါရီလဲဆိုရင်ကျွန်တော်တို့ဟူကောင်းရှိမယ်နော်ဒီကြောရိုးပေါ့နော်ကြောရိုးဆိုရယ် spine လို့ခေါ်တဲ့အပိုင်းလေးရှိမယ်အဲ့ပြီးရင်နံရိုးခွေအပိုင်းပေါ့နော် rib cage အဲ့ rib cage မှာဆိုရင်ကျွန်တော်ပို့ပြီးလေ့ရမယ့်အပိုင်းလေးတွေရှိရနောက်ကျရင်ကျွန်တော်ဆက်ပြီးပြပြပေးတော့မယ်ဆိုတော့ဒီရဲ့နံရိုးခွေအပိုင်းလေးတွေရပြီးရင်ကျွန်တော်လက်ပေါ့နော်လက်ကတော့နှစ်ချောင်းပေါ့အခုလောလောဆယ်တော့ဒီလိုအယိုး6လေးနဲ့ပဲလေ့လာကြမယ်နော်ရပြီးရင်ကျွန်တော်တို့တင်ပစုံရိုးခွေအပိုင်းရှိမယ်ပေါ့ရပြီးနောက်ဆုံးအနေနဲ့ဒီခြေထောက်ပေါ့ဆိုတော့ကျွန်တော်ဒီစုစုပေါင်း6အပိုင်းကိုတည်ထားမယ်ဆိုရင်ကျွန်တော်လူခန္ဓာကိုယ်ပုံကိုအကြမ်းဖြင့်တည်ဆောက်လို့ရပြီเนาะဆိုတော့ပထမအဆင့်ကကျွန်တော်တို့ဒီလိုလွယ်လေးဖြစ်တဲ့ပုံစံနဲ့ပဲပြောပြပေးသွားမယ်ဒီလိုပုံမျိုးကိုဘယ်လိုရေးဆွဲရမလဲဆိုတာကိုတော့ကျွန်တော်ခဏနေရင်ဒီဗီဒီယိုထဲမှာပဲပြောပြပေးသွားမယ်เนาะကဲဆိုတော့ကျွန်တော်တို့ဒီလေ့လာမယ့်အပိုင်းလေးတွေကိုတည်ပြီးပြီဆိုတော့ကျွန်တော်တို့နည်းနည်းပို့ပြီးတော့ details လေးဆက်သွားကြည့်အောင်เนาะကဲဒီပုံလေးပေါ့ကျွန်တော်လူပုံတွေကိုလေ့လာတဲ့အချိန်မှာဘယ်ပုံတွေကိုပဲလေ့လာပေါ့နော်သူရဲ့အတွင်းအစိတ်ပိုင်းဖြစ်တဲ့ဒီအယိုးဖွဲ့စည်းပုံလေးကိုတည်ထားဖို့လိုတယ်နော်ဒီအယိုးဖွဲ့စည်းပုံလေးကိုတည်ထားမှခန္ဓာကိုယ်ပုံမှာရှိတဲ့ဒီကြွက်သားလေးတွေကိုတည်ဆောက်လို့ရဆိုတော့ဒီလူခန္ဓာကိုယ်ပုံရေးလေးဆွဲတဲ့အချိန်မှာဒီရဲ့အယိုးဖွဲ့စည်းပုံတွေကနေစပြီးတော့ချင်းကပ်တာကကောင်းနေပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ဒီအယိုးရဲ့ချက်ကတချို့အလေးကိုဆက်ပြီးတော့မှတ်လိုက်အောင်နော်အများကြီးဆက်မှတ်စရာမလိုเนาะဒီနာမည်လေးရှောက်ရှက်ခတ်နေရရေစပြီးတော့တခါရေးမှတ်စရာမလိုเนาะဒီဟာလေးတွေကတဖြည်းဖြည်းလေ့လာတဲ့အချိန်မှာနောက်ပိုင်းတွေ့ရခေါ်ဝေါ်လေးတွေကရင်းနေသွားလိုက်မယ်เนาะအခုတော့မှကျွန်တော်တို့ဒီရဲ့အပိုင်းလေးတွေကိုတော်တော်လေးရင်းနေလာပြီပေါ့เนาะဒီမှာဆိုရင်ကြောရိုးဆိုရင် spine လို့ခေါ်တယ်နံရိုးဆိုရင် rib cage လို့ခေါ်တယ်ပေါ့เนาะအဲ့လိုပေါ့တင်ပစုံဆိုရင် pelvis ပေါ့အဲ့လိုခေါ်ရဲဆိုတာကိုတော့တည်ပြီးသွားပြီဆိုတော့အခုနည်းနည်းနောက်ထပ်6မျိုးလောက်ပဲဆက်ပြီးတော့လေ့လာကြမယ်เนาะအဲ့မှာကျွန်တော်အတိအကလေ့လာမှာကဒီရဲ့နံရိုးခွေအပိုင်းလေးပုံမှာရှိရဒီစပိန်လက်ကိုင်းပုံစံဒီ sexy bone လို့ခေါ်ရဲပေါ့ဒီ clavicle ပေါ့เนาะပမာလူဆိုရင်ဘယ်လိုပြောမလဲကျွန်တော်ညက်ရိုးလားငါအဲ့လိုပြောတယ်ပေါ့သူကဒီရဲ့နံရိုးခွေရဲ့အပေါ်ဖက်ဒီ C5 process ပေါ့နော်ဒီ sternum လေးကနေဒီလိုတက်လာတဲ့ပုံစံမျိုးလေးကိုပြောတာနော်ဒီရဲ့ဘယ်လိုပြောမအလွယ်မှတ်မယ်ဆိုရင်ဒါက neck တိုင်းပုံစံလိုမျိုးရှိရပေါ့နော်အဲ့ neck တိုင်းပုံစံကနေဒီအပေါ်ကနေဒီလိုလေးထွက်လာတဲ့အယိုးနှစ်ခုပေါ့အဲ့ရဲ့ clavicle အယိုးတစ်စုံလို့ပြောလို့ရတယ်ပေါ့နော်ဆိုတော့ခုပိုင်းနဲ့ဒီဘက်ကတူတယ်အများကြီးမှတ်စရာမလိုကဲအဲ့ clavicle ရဲ့clavicle နဲ့တစ်ဆက်တည်းဖြစ်တဲ့အယိုးပေါ့နော်သူနဲ့ဆက်နေတဲ့အယိုးဖြစ်တဲ့အနောက်က scapula ပေါ့နော်ဒီအနောက်ကလက်ပြင်ရိုးတယ်เนาะလက်ပြင်ရိုးလို့ခေါ်တဲ့ဒီအနောက်နာပေါ့နော်ကျွန်တော်ဒီရပခုံးအနောက်မှာရှိတဲ့
ဒီအယိုးကြီးပေါ့နော်သူကဘယ်လို shape မျိုးရှိလဲဆိုရင် triangle shape မျိုးရှိရဲဆိုတော့ဆက်ဆက်ဆွဲချင်းဆိုရင်ကျွန်တော်တို့ဒီအယိုးရဲ့ဖွဲ့စည်းပုံသူ့ရဲ့ simple shape လေးကနေစပြီးတော့လေ့လာရတယ်ပေါ့နော်ဆိုတော့ဒီလို triangle ပုံစံမှာဒီလိုစောက်ထိုးတောင်းမှန်ပုံစံလေးဆွဲပေးနိုင်ရင်ဒီရဲ့ညက်ယိုးလေးရဲ့သဘောတရားလေးကိုရသွားပြီနော်ကဲဆိုတော့ကျွန်တော်တို့နှစ်ခုထပ်မှတ်ရမယ်အဲ့ဒါဘာအယိုးလဲဆိုရင် clavicle နဲ့ဒီ scapula ပေါ့နော်ဒီညက်ယိုးနဲ့လက်ပြင်ယိုးပေါ့ကဲအဲ့ပြီးတော့ကျွန်တော်တို့နောက်ထပ်နည်းနည်းလေးတိထားရမှာကဒီရဲ့လက်ယိုးမှာပေါ့နော်ဒီလိုအယိုးနှစ်ယိုးပဲရှိရမဟုတ်ပေါ့ဒီအောက်ဖက်ချာဒီ forearm လို့ခေါ်တဲ့လက်ရဲ့ရှေ့ဖက်ချာပေါ့နော်အဲ့မှာဆိုရင်ဒီရဲ့အယိုးလေးကနှစ်ယိုးရှိရဲ့အဲ့အယိုးနှစ်ယိုးရဲ့အလုပ်ပုံကလည်းနည်းနည်းလေးရှုပ်တယ်နော်ဆိုတော့ကျွန်တော်တို့အခုလောလောဆယ်တော့ဒီလိုတစ်ချောင်းနဲ့ပဲအရင်ဆွဲထားမယ်ပေါ့ဒါပေမဲ့တိထားရမှာကဒီရဲ့ဒီ forearm နဲ့ဒီရဲ့ရှေ့ဘက်ချမ်းအယိုးတွေမှာဆိုရင်အယိုးကနှစ်ချောင်းချင်းစီပါတယ်ပေါ့နော်အဓိကကျွန်တော်မှတ်ထားမှာကဒီ level နာကဒီအယိုးရဲ့ဒီရဲ့ဒီအနောက်ကဒီလိုတရိကန်ရှက်အယိုးရဲ့အဲ့ဒါလေးနှစ်ခုပဲထပ်မှတ်ရမှာเนาะဒီလက်ကကြတော့အယိုးနှစ်ယိုးရှိရဆိုတဲ့အချက်လက်လေးပဲမှတ်ထားရမှာပေါ့เนาะဒီနာမည်တွေနဲ့မှတ်နိုင်တော့ကိုဆွဲနဲ့နာမည်လေးတွေဘယ်လိုခေါ်လဲဆိုတာကိုတဖြည်းဖြည်းနဲ့မှတ်သွားပေါ့ဒါမှကျွန်တော်နောက်ပိုင်း anatomy တွေကိုဆက်ပြီးလေ့လာတဲ့အချိန်မှာဆိုရင်နည်းနည်းလေးရင်းနှီးသွားမှာပေါ့เนาะကဲကျွန်တော်တို့ဒီအယိုးဖွဲ့စည်းပုံလေးကိုတည်ပြီးသွားပြီဆိုရင်ကျွန်တော်တို့နည်းနည်းလေးဆက်ပြီးတော့သူ့ရဲ့ပုံစံလေးတွေဘယ်လိုရှိလဲဆိုတာကိုဆက်ပြီးလေ့လာဖို့လိုတယ်ပေါ့နော်ဒါမှကျွန်တော်တို့ကဒီရဲ့လူခန္ဓာကိုယ်ပုံတွေကိုဆွဲတတ်မှာပေါ့ဆိုတော့ကျွန်တော်တို့ဒီရဲ့ကြောယိုးလေးပေါ့နော်အတိကတော့ဒီကြောယိုးရဲ့ပုံစံသူ့ရဲ့ကိုယ်ရဲ့ပုံစံလေးကိုတည်ထားဖို့လိုတယ်ဒါမှကျွန်တော်တို့ပုံဆွဲတဲ့အချိန်မှာနည်းနည်းလွယ်မှာပေါ့နော်ဆွဲတဲ့အချိန်မှာလည်းအဲ့လောက်ကြီးမခောက်နော်ကျွန်တော်တို့ဒီမှာဦးကောင်းရှိရဆိုရင်ဒီဖောက်ဒီလိုကွေးမယ်ဒီနံပါတ်တွေကမမှတ်လဲရနော်ဒီလိုကွေးမယ်ကွေးပြီးတော့ဒီအတွင်းဖောက်ဒီလိုဒီနံရိုးဒါလေပင်အပိုင်းပေါ့နော်လေပင်အပိုင်းဒီလိုအနောက်ဖောက်ကွေးတယ်ဒီနံရိုးခွေပိုင်းရောက်တဲ့အချိန်မှာဆိုရင်ဒီအတွင်းဖောက်ပြန်ကွေးရကွေးပြီးတော့ကျွန်တော်တို့ဒီရဲ့နံရိုးခွေပိုင်းပြီးတော့ဒီခါပိုင်းနာမှာဆိုရင်ကျွန်တော်တို့ဒီလိုအပြင်ဖောက်ဒီလိုပြန်ကွေးရပေါ့တော့တလဲစီပေါ့နော်ဒီခန္ဓာကိုယ်ရဲ့ flow လေးရာသူတို့တဘာဝကြကြနဲ့စနစ်တကျရှိနေနော်အဲပြီးကျွန်တော်တို့ဒီလိုအနောက်ဆုံးအပိုင်းမှာဆိုရင်ဒီဖောက်ပြန်ကွေးမယ်ဒီမှာဆိုရင်ကျွန်တော်တို့တင်ပစုံအပိုင်းရှိမယ်ဒီမှာဆိုရင်နိုင်ရိုးအပိုင်းရှိမယ်ပေါ့နော်ကဲကျွန်တော်တို့ဒီလိုလေးတီးပြီးဆိုရင်ခန္ဓာကိုယ်လေးကိုဒီဆောက်လို့ရပြီအဲပြီးဒီရဲ့လက်မောင်ရိုးပေါ့နော်ဒီ humerus လို့ခေါ်တဲ့ဒီအယိုးလေးကကြတော့သူကဒီနံရိုးနဲ့ကပ်ရက်ရှိနေမှာမဟုတ်เนาะသူ့ဘာနဲ့ချိတ်လဲဆိုရင်ဒီအနောက်ကဒီ scapula ပေါ့နော်ဒီရဲ့လက်ပြင်ရိုးနဲ့တွားပြီးတော့ကတ်နေတဲ့ပုံစံမျိုးဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့မမမှာကဒီရဲ့နံရိုးနဲ့တွားပြီးကတ်နေရမှာမဟုတ်ဒီရဲ့လက်မောင်ယူပါเนาะဒါလေးတစ်ခုတတိထားရမယ်ဒီရဲ့ဒီလက်ပြင်ရိုးလေးကလည်းဒီရဲ့အရှိကဒီကညက်ရိုးလေးနဲ့ဆက်နေမှာပေါ့နော်ဒါသူရဲ့ structure လေးတစ်ဖြတ်ပေါ့အဲ့ပြီးကျွန်တော်တို့ဒီ humerus ဒီရဲ့ femur လေးပေါ့နော်ဒီပေါင်ရိုးလေးကလည်းသူကဒီလိုတစ်ခါတည်းတန်းပြီးတော့ကန့်နေတဲ့ပုံစံမျိုးမဟုတ်ဘူးသူကဒီလိုအရှိမဒီ structure လေးရှိရပေါ့နော်ဒီလိုပုံစံမျိုးလေးဖြစ်နေဆိုတော့ကျွန်တော်ပေါင်ရိုးဆွဲအချိန်မှာအဲ့လိုပုံစံလေးဆွဲပေးရမယ်ဒီလိုဖော်ပြတဲ့တဖို့တရားမျိုးဖြစ်အောင်ပေါ့နော်ဆိုတော့တခုတိထားမှာကဒီလိုသွားဆက်နေတဲ့ပုံစံမျိုးမဟုတ်ဘူးပေါ့ကဲဒါဆိုရင်ကျွန်တော်တို့လူရိုးရဲ့ဖွဲ့စည်းမှုပုံစံကိုတည်သွားပြီဆိုတော့ကျွန်တော်တို့ဒီခါမှာတော့လူခန္ဓာကိုယ်ပုံကိုဘယ်ကနေစပြီးတော့လေ့ကျင့်ရမလဲဆိုတာကိုကြည့်လိုက်ကြရအောင်ကဲဆိုတော့တော်တော်များများမျှော်လင့်ကြတဲ့အတိုင်းပဲပေါ့နော်ဒီလိုအယိုး6ပုံလေးကနေစပြီးတော့ပဲလေ့ကျင့်ရမှာပေါ့နော်ဒီအယိုး6ပုံတွေကဒီခန္ဓာကိုယ်ပုံတွေဆွဲတဲ့အချိန်မှာထည့်ဆွဲစရာမလိုလားဆိုတော့ပေါ့အဲ့ဒါလည်းအချိန်ကြီးပုံမူတည်ရပေါ့နော်တခါလေဒါလေးတွေကလည်းဒီရဲ့အယိုး6ပုံတွေကနေစပြီးဆွဲနိုင်တယ်လို့တခါလေကြောက်ရလဲflow လေးတွေဒီခန္ဓာကိုယ်ရဲ့ structure လေးကနေစပြီးဆွဲရလို့ရတယ်ပေါ့ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဒီခန္ဓာကိုယ်ရဲ့အယိုးအစိတ်ပိုင်းလေးနဲ့ယဉ်နေအောင်เนาะဒီလိုလေးတွေဆွဲကျင်နေတင်နေပေါ့เนาะအထူးသဖြင့်ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးလုံးဝမလေ့ကျင့်ဖူးရဲ့လူဆိုရင်ဒီကနေစတာကအကောင်းဆုံးပဲပေါ့เนาะဒါကြောင့်မလို့ကျွန်တော်ဒီလိုပုံလေးတွေကိုရိုးရိုးတောင်းကြီးမဟုတ်ပဲနဲ့ဒီ flow လေးတွေ gesture လေးတွေနဲ့အသက်ဝင်အောင်ဘယ်လိုလေ့ကျင့်ရမလဲဆိုတာကိုကျွန်တော်နဲ့အတူတူလိုက်ပြီးတော့လေ့ကျင့်ကြည့်လိုက်ရအောင်ကဲဆိုတော့ကျွန်တော်ဘယ်လိုဆွဲမလဲဆိုရင်ဒီ reference ပုံလေးရှိရပေါ့နော်အဲ reference ပုံလေးကနေကျွန်တော်ဒီလိုအယိုး6ပုံလေးကို simplify လုပ်ပြီးဆွဲလို့ရတယ်
ဆိုတော့ကျွန်တော်တို့ဒီခန္ဓာကိုယ်ဥကောင်းပုံစံလေးကိုဒီလိုအလုံးပုံစံနဲ့ဆွဲမယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီလိုဆလနာပုံစံလေးဆွဲမယ်ဆိုရင်လည်းလွယ်ရပေါ့နော်အဲကျွန်တော်ကတော့ဒီလိုလုံးလေးနဲ့ပဲစလိုက်မယ်ဒီမှာဆိုရင်နည်းနည်းစောင်းနေတဲ့ပုံစံမျိုးလေးရှိရပေါ့နော်ဆိုတော့ကျွန်တော်တို့ဒီရဲ့ lifeline လို့ခေါ်ရတဲ့အဲ့ရဲ့ line လေးကိုအရင်ဆွဲပြီးတော့ကျွန်တော်တို့ဒီလိုရှာထားလိုက်မယ်ဟုတ်နော်အပြင်ကျွန်တော်တို့ဒီမှာ level လာမယ်ပေါ့เนาะ level ဆိုရင်လည်းကျွန်တော်တို့ဒီလိုအယိုး6ပုံကြီးပဲအရင်ဆွဲမယ်ပေါ့အတိကသူ့ရဲ့ဒီ spine လေးသူ့ရဲ့ flow လေးကိုရဖို့လိုရပေါ့เนาะဆိုတော့ကျွန်တော်ဒီ flow လေးကိုထည့်ပြီးတော့ဒီလိုလေးဆွဲပေးလိုက်မယ်အပြင်ကျွန်တော်ဒီမှာပါလာမလဲဆိုရင်ဒီ level ပြီးရင်ဒီအောက်မှာနှံရိုးခွေအပိုင်းလေးလာမယ်ပေါ့เนาะဆိုတော့ကျွန်တော်နှံရိုးပုံစံလေးပါအောင်ကျွန်တော်ဒီလိုဆက်လုံးအရင်ဆွဲလိုက်เนาะဆက်လုံးဆွဲပြီးတော့ဒီအပေါ်မှာဒီလိုအကွေးလေးပေါ့နော်ဘာလို့ဆိုတော့ကျွန်တော်ခုနအယိုးပုံလေးကိုပြန်ကြည့်လိုက်မယ်ဆိုရင်သူ့ရဲ့ shape ကဒီလိုကွေးလေးရှိရလीနော်ဆိုတော့အဲကွေးလေးဒီလိုကြားထဲမှာကွေးလေးဆွဲမယ်ပေါ့နော်ရပြင်ကျွန်တော်နံရိုးအပိုင်းကိုကြတော့ဒီခုနပုံပြထားလို့ဒီ Bridgman anatomy style မျိုးပေါ့ဘိန်းလုံးမင်းနှလုံးပေါ့နော်ဘာလို့ဆိုတော့ဒီခန္ဓာကိုယ်ရဲ့ဒီတင်ပစုံရိုးအားဒီလိုအပြင်ဖက်ကိုဒီလိုလေးလိပ်ပြပုံစံလေးထွက်နေရပေါ့နော်ဆိုတော့ကျွန်တော်တို့ဒီ structure လေးကတော်တော်လေး brilliant တော်တော်လေးပန်းတဲ့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီလိုဘန်လုံးလေးနှလုံးနဲ့တုံးပြီးဆွဲလို့ရရဲ့အဲ့လိုဆိုရင်ကျွန်တော်တို့ဆွဲပုံစံလေးကပို့ပြီးလွယ်ကူသွားမယ်နော်ဒါဆိုတော့ကျွန်တော်တို့ဒီမှာဒီပုံမှာဆိုရင်ဒီလိုမြင်အောင်ကြည့်လို့ရတယ်ပေါ့နော်အဲ့ပုံစိတ်ကူးထဲမှာအဲ့လိုလေးလာဆွဲကြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီဖက်ပေးမှာလည်းအဲ့အတိုင်းလေးလိုက်ဆွဲလို့ရတယ်ပြီနော်ဒါကဒီလိုပိန်လုံးလေးနှလုံးပေါ့ဒီမှာဆိုရင်ခုနကကျွန်တော်တို့ဒီကြောရိုးရဲ့ structure လေးပေါ့နော်ပေးတိုက်ကြည့်ရင်ဒီလိုကွေးမယ်ဒီလိုလာမယ်ဒီလိုအဲ့လိုသဘောတရားမျိုးပေါ့နော်အဲ့လိုသဘောတရားမျိုးဆိုတော့ကျွန်တော်အဲ့အတိုင်းလေးပဲဒီပုံထဲမှာနည်းနည်းပေါ်အောင်ဆွဲပေးလိုက်မယ်ပေါ့ကဲအဲ့လိုလေးရလာပြီးဆိုရင်ကျွန်တော်တို့ခြေထောက်တွေလက်တွေဆွဲလိုက်ရုံပဲလက်ကိုဆွဲဖို့ဆိုရင်ကျွန်တော်တို့စောကဒီရဲ့ sexy bone လေးပေါ့ဒီမှာစီမြင်နေရတဲ့ခန္ဓာကိုယ်ပေါ်မှာเนาะအဲ့တော့အဲ့ sexy bone လေးနဲ့ပုံနေရိုးကိုဒီလိုလေးလာပြီးဆွဲလိုက်မယ်ဆွဲပြီးတော့ကျွန်တော်တို့ဒီ point လေးကနေလက်ရဲ့ပုံစံလေးပေါ့เนาะဒီလိုလေးကွေးလာမယ်အဲ့ပြီးကျွန်တော်တို့ဒီဘက်မှာတော့ခါထောက်နေတဲ့ပုံစံမျိုးနော်လက်ကိုကြောက်ရဆိုတော့ဒီလိုဒီ shape လေးနဲ့ဆွဲလို့ရတယ်လို့ဒါမှမဟုတ်ဒီလိုပဲလိုက်ပြီးတော့ဒီလိုဆွဲလိုက်ရရတယ်เนาะဒီလိုတစ်ချောင်းနဲ့ပဲဆွဲလိုက်ရတယ်ဒီမှာဆိုရင်ဒီနည်းနည်းလေး for short ဖြစ်သွားမယ်ပေါ့ for shortening ဖြစ်တယ်ဆိုတာဘယ်လိုပြောလဲဆိုရင်ကျွန်တော်တို့ဒီရဲ့ဆယ်နာဒီခဲရံကိုဒီလိုအရှိတက်ကြည့်လိုက်ရင်ဆိုရင်လုံးဝပြနဲ့သူ့ရဲ့ size လေးကတေးသွားတဲ့ပုံစံမျိုးပေါ့နော်ဆိုတော့ကျွန်တော်လက်ကိုဆွဲတဲ့အချိန်မှာဒီလိုဆွဲမယ်ဆိုရင်မားတယ်ပေါ့နော်ဒါကအခုကျွန်တော်လက်ပုံစံအဲ့လိုဖြစ်နေမှာမဟုတ်ဘူးเนาะဒီအကွာဝေးကဒီလောက်ပဲဖြစ်နေရမှာเนาะဆိုတော့ကျွန်တော်ဒီနားလေးဒီလိုတူလေးပဲဆွဲလိုက်မယ်เนาะဘာလို့ဆိုတော့ဒီအရှိမှာကသူ့ရဲ့ structure လေးကိုလိုက်ပြီးဆွဲပြီးရင်ပို့ပြီးအဲ့လိုတူလေးပဲဖြစ်နေမှာပေါ့เนาะဒါကြောင့်မလို့ကျွန်တော်အဲ့လောက်ထိပဲနဲ့တူလေးပဲဆွဲလိုက်မယ်ပြီးနော်ဒီလိုတူလေးဆွဲပြီးဆိုရင်ကျွန်တော်ဒီဖက်မှာဒီလိုလေးပြန်လာပြီးတော့ကိုယ်လိုက်အောင်ပဲဒီမှာဆိုရင်လက်ကဒီလိုတိုင်းကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမီယိုအောက်နားလောက်ပဲရှိရပါတော့ဆိုတော့ကျွန်တော်လက်ကိုဆွဲတဲ့အချိန်မှာဆိုရင်လည်းတခြားလေးတိုင်းပြီးဖို့လိုတယ်ဒီလိုအဲ့လိုကြီးတွားဆွဲလို့မရဘူးအဲ့ပြင်ဒီလိုတွားဆွဲလို့လည်းမရဘူးပေါ့နော်ဆိုတော့ကျွန်တော်တို့အနေတော်လေးဖြစ်အောင်တွေ့ပုံစံလေးကိုနည်းနည်းခံမှန်းရဖို့လိုတယ်ပေါ့ဒီမှာဆိုရင်ကျွန်တော်တို့ဒီလို shape လေးတွေကိုဒီလိုဆွဲပေးလိုက်ရတယ်ဒီလက်ရဲ့ shape လေးတွေကအဓိကအဖြစ်တော့ကျွန်တော်တို့ဒီ fold ရဲ့တပေါ်လေးရပေါ့စပင်ဆွဲနည်းတော့ကနော်မမီလာမသိကျွန်တော်စပင်ဆွဲနေတော့ဒီရဲ့ပိတ်ဆရဲ့တပေါ်တရားပေါ့နော်အဲလိုတပေါ်တရားလေးတွေဒီဖဲကျိုးရဲ့တပေါ်တရားလေးဆွဲတတ်မယ်ဆိုရင်ဒီလက်ရဲ့တပေါ်တရားလေးဆွဲနိုင်ဖို့ကလည်းလွယ်တယ်ပေါ့နော်ဆိုတော့အလိုရိုးရှင်းဒီရဲ့ ribbon effect လိုမျိုးဆွဲလဲရတယ်ဒါမှမဟုတ်ကလုံးဝမဆွဲတတ်သေးဘူးဆိုရင်ဒီလိုခြံထားလို့လည်းရတယ်နော်ဒီလိုကြောင်းနဲ့ပဲဆွဲလို့ရတယ်ဒီကတော့သူ့ရဲ့ gesture flow လေးတွေကိုနည်းနည်းပါအောင်ကြိုးစားပြီးဆွဲကြည့်နော်အခုမှအစဆိုတော့နည်းနည်းတော့ခက်ခဲလိုက်မယ်ဒါပေမဲ့အတက်နိုင်ဆုံးကြိုးစားပြီးဆွဲကြည့်နော်ခဲကျွန်တော်အိမ်မှာ
ဒီခြေရောက်လေးကိုဆွဲမယ်ပေါ့နော်ထုံးစံနိုင်မယ်ကျွန်တော်ခြေရောက်ကိုဆွဲအချိန်မှာလည်းဒီကနေလာပြီးတော့ဒီလိုတွားပြီးတော့တမ်းဆွဲနော်ဒီ femur ရဲ့ဒီပေါ်တရားဒီလိုတွင်ဖက်ကနေလာပြီးတော့ဒီလိုဆက်မဲ့ပုံစံလေးဆိုတော့ကျွန်တော်အဲ့လိုဆွဲမယ်ဆွဲပြီးတော့ဒီမှာခြေရောက်ကတစ်ဖက်ကဒီလိုကားနေရဲ့တစ်ဖက်ကလုံးဝဆက်နေရပေါ့နော်ဆက်နေဆိုပေမဲ့လည်းဒီလိုတစ်ဖြောက်ကြီးဆွဲရမျိုးမဟုတ်ပဲねဒီလိုသူ့ရဲ့ flow လေးအတိုင်းပေါ့နော်ဒီအယိုးရဲ့ပုံစံလေးတွေကိုနည်းနည်းခံစားပြီးဆွဲရကကျွန်တော်ပို့ပြီးတော့ပုံတပါပါကြစီရဲ့ပေါ့ပြီးတော့ခြေရောက်ကိုလည်းဒီလိုရိုးရိုးရှင်းရှင်း3 can shape လေးတွေနဲ့ပဲဆွဲမယ်အကေအပေါ်ဘက်ချမ်းမျက်နှာပြင်လေးကိုမြင်ရရဲဆိုရင်လည်းကျွန်တော်ဒီလို3 can ကိုမှဒီလို pyramid ပုံစံအတုံးလေးဆွဲလို့ရတယ်ပေါ့အပြင်ကျွန်တော်တို့ဒီကနေပြီးတော့ဒီလိုလေးခွေးပြီးတော့ဒီလိုလေးပေါ့နော်အရှိခြေရောက်ကကျွန်တော်နည်းနည်းအရှိပိုရောက်တယ်ပေါ့အဲ့ဒါလေးတစ်ခုတည်းထားပြရမယ်နော်โอเคဒါလည်းထင်တဲ့လောက်တော့မရိုးရှင်းဟုတ်တယ်မလားเนาะဆိုတော့သူ့ရဲ့ flow လေးနဲ့သူ gesture လေးနဲ့သူနည်းနည်းစူးစမ်းပြီးတော့ဆွဲကြည့်ဖို့လိုတယ်เนาะဒီလိုကျွန်တော်ဒီလိုဆွဲရမျိုးမဟုတ်ပဲねဒီလိုတောင်းပြီးဆိုရင်ကျွန်တော်ပုံကတဘာဝမကြောက်ဖြစ်သွားတယ်เนาะဒီလိုတောင်းနေဆိုရင်နည်းနည်းဆွဲရတာအသက်မပါတယ်လို့ခံစားရနိုင်တယ်ဒါကြောင့်မို့ကျွန်တော်တို့ဒီခြေထောက်ရဲ့ curve လေးကိုဆွဲတဲ့အချိန်မှာဆိုရင်လည်းတော့နည်းနည်းသူ့ flow နဲ့သူ့ပေါ့နော်အတက်ကိုပဲအောင်ဆွဲကြည့်ဖို့လိုရယ်နော်ကွာမကြိုးစားကြည့်ရင်တော့ရမှာမဟုတ်လေနော်အစပိုင်းတော့နည်းနည်းခံမယ်ဆိုပေမဲ့နည်းနည်းသူ့ရဲ့ line လေးတွေကိုဘယ်လိုကွေးတင်လဲပေါ့နော်ဥပမာကျွန်တော်တို့ဒီခြေထောက်ကိုကွေးတဲ့အချိန်မှာဆိုရင်ဒီအောက်ဘက်ချောင်းဒီလိုကွေးပြီးတော့ဒီဖက်မှာဆိုရင်ကျွန်တော်ဒီရဲ့ဒူးအောက်ဘက်ချောင်းဘယ်လိုကွေးရင်ကောင်းမလဲဆိုတာကိုစပြီးတော့စဉ်းစားဖို့လွယ်ပေါ့။အဲ့မှာကျွန်တော်တို့ရွေးချက်စရာလေးရှိရပေါ့။ဒီလိုလေးတွေဆွဲစီပေါ့နော်။အဲ့လိုဆိုရင်ဒီဖက်ချောင်းနဲ့လိုက်ပါမလား။နော်။အဲ့လိုဆိုရင်မလိုက်လာဘူးလေနော်။ဆိုတော့ကျွန်တော်တို့ဘက်လေးဒီလိုလေးပြောင်းကြည့်။အဲ့တော့ကိုယ့်အတွက်ဘယ်ဟာပိုကောင်းလဲဆိုတာကိုလေ့လာကြည့်ကြည့်ပေါ့။ဒီမှာဆိုရင်ကျွန်တော်ခုနပုံလေးနဲ့ရှင်ပြီးတော့ဆွဲကြည့်မယ်ဆိုရင်ခုနဒီလိုကွေးရကနည်းနည်းပို့ပြီးတော့လှတဲ့အတွက်ကြောင့်ကျွန်တော်ဒီလိုပြန်ပြောင်းလိုက်တယ်ပေါ့နော်ဒီမှာဆိုရင်ဒီတွေ့ရ flow လေးနဲ့တူပေါ့ဒါလေးကကြတော့လဲကျွန်တော်တို့ဒီလိုဒါလေးကဒီလိုချွင်းချက်လေးဖြစ်သွားမှာပေါ့နော်ဒါမှမဟုတ်ကျွန်တော်တို့ဒီလိုတက်လက်ချင်းစီကွေးစေခြင်းဒီပေါ်ဖတ်ချောင်းကိုဒီလိုပြောင်းပေးလို့ရတယ်ကိုယ့်အတွက်ကဘယ်ဟာကအကောင်းဆုံးရွေးချယ်မှုဖြစ်မလဲဆိုတာကတော့ကိုယ့်ကိုယ်ဆုံးဖြတ်ကြည့်ပေါ့ဟုတ်ပြီနော်ဒီလက်လေးဆိုရင်လည်းဒီလို flow လေးနေပြီပေါ့ဒီလိုကွေးပြီးတော့ရင်ဒီလိုကွေးမယ်ပေါ့အဓိကတော့ဒီကြိုးရဲ့ structure လိုမျိုးပဲเนาะဒီလိုဆိုရင်ဒီအပေါ်ဖောက်ကွေးရပေါ့ဒီဥပမာဒီလက်မောင်ဆိုရင်လည်းကျွန်တော်တို့ဒီလိုအောက်ဖောက်ကွေးပြီးဆိုရင်ဒီအပေါ်ဖောက်ကိုလည်းဒီလိုဆက်ကွေးမယ်ဆိုရင်ကျွန်တော်ပုံကလုံးဝ curve line ဖြစ်သွားတယ်เนาะဆိုတော့ကျွန်တော်တို့ဒီခန္ဓာကိုယ်မှာဆိုရင်လည်းတောင်းကြတဲ့အပိုင်းလေးတွေကဒီလိုတောင်းချွန်လေးတွေဖြစ်နေဖို့လိုတယ်ပေါ့အဲ့လိုတောင်းမကြဘဲနဲ့ဒီလိုကွေးဖြစ်နေဆိုရင်ခောက်ဆွဲလိုမျိုးပဲဖြစ်သွားမှာပေါ့เนาะဆိုတော့အဲ့ဒါတခုလည်းအရေးကြီးရပေါ့ဒီ corner လေးတွေဒီ down ချိုးလေးတွေလည်းအရေးကြီးရပေါ့ဒီခန္ဓာကိုယ်မှာเนาะအဲ့လို down ချိုးလေးတွေလည်းပါတယ်ဒီ flow လေးတွေလည်းပါနေမှကျွန်တော်ပုံကတဘာဝကြပြီးတော့အသက်ဝင်နေမှာเนาะကဲဆိုတော့ကျွန်တော်နောက်ပုံလေးကိုကျွန်တော်ရဲ့အတူတူလိုက်ပြီးတော့ကျင်းကြမယ်เนาะ